န်တာတော့ဗောနော်ဗန်တာနောက်ပြီးကေပေးပွဲဆိုတာကျွန်တော်အကြိုက်ဆုံးပွဲပါတဇံပွဲတက်တော့ကြိုက်သေးတယ်ဒါအခုမတက်ခဲ့ရတာဗရန်နီလောက်ရှိပါမတက်ခဲ့ရတာ9နှစ်6နှစ်ဗောအမှန်တိုင်းပြောရလို့ရှိရင်ကျွန်တော် 2018 တနှစ်တာလုံးကခီးတွေတောက်ချောက်ထွက်နေရတယ်ဇာကာတွေမကြည့်လိုက်ရဗောနော်ဇာကာကောင်းနေအများကြီးလွတ်သွားတယ်သို့တော်လည်းပဲအခု online ပေါ်မှာတစ်ပြေးနေတဲ့အာလူတွေကကိုတည်တဲ့နုပညာရှင်တွေပါဒီနုပညာရှင်တွေတော်တောင်းလဲကိုတည်ပါတယ်အဲ့တော့ဒီတော်ရဲ့လူတွေတွေကပဲရမှာပါဟုတ်ဟုတ်ကဲ့ပါဒါကြားရင်ကြားရရေရောဘယ်လိုရှိလဲကိုနေကြားကောင်းတဲ့လူတွေသူများရဲ့ကြားတော့အကုန်လုံးနီးတူပဲလေအားလုံးဟာဒီ online ပေါ်မှာပေါ်ဟို list တက်လာတဲ့ပုံမှာပဲကျွန်တော်လည်းကြားရတာဆိုတော့ဟိုအများကြီးပဲဆိုတော့မပြောနေတော့ဟုတ်နုပညာရှင်တယောက်နေတယ်လေ academy ရနိုင်ကြီးရှိတဲ့ဇာကာတကားလည်းရိုက်ထားတယ်တယ်လေပြေးတယ်စကားတယ်စင်းတယ်မှာလည်းပါတယ်ဆိုတော့အရန်ရင်ခုံနေမှာပါပဲပြီးတော့ပြောလဲအရန်ပြောနေမှာပဲပြီးတော့အရန်လည်းကိုကိုကိုဒီအနုမြရှင်တယောက်ဖျက်ရတဲ့ဘဝကိုလည်းရှင်နေနေမိမှာပါပဲโอเคဒါကူတော့ဘောအကဲဒီစကားတွေရိုက်ကျွန်တော်ကတော့သူတို့အားကြနေမှာပေါ့ကျွန်တော်ရိုက်မှာပါအခုဒီဟိုဟာပြီးလို့ရှင်ကန်ပေးပဲပြီးလို့ရှင်ကျွန်တော်တော့ဟိုဟာပေါ့ဒရိုက်တာ reason နဲ့၄ကားရှိမယ်ဒရိုက်တာမင်းနေကိုကိုကြီးနဲ့တကားရှိမယ်နောက်ဟိုဟာကိုဒရိုက်တာကိုဂျိုးနဲ့တကားရှိမယ်အာပြည်သက်တွေအတွက်မတရားတော့ဟိုအခုရုပ်ရှင်ခင်ပါဗောနော်ရုပ်ရှင်ခင်မှာရဲလိုက်အဲရုပ်ရှင်ဇက်ကားတွေနဲ့အတူပြန်လာခဲ့ပါမယ်လို့အခုရိုက်ဖို့လဲစောင့်နေကြပါပြီလို့အားလုံးအားလို့ဟုတ်